အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်တူရီချန်နယ်ကိုပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီမိတ်ဆွေကိုလာပေးပါပြီးတဲ့အကြောင်းရင်းကကျွန်တော်တို့ညနေခင်းမှာထွက်ရှိမယ် 3D 15 ကြိမ်မြောက်အတွက် 3D ဒဲဆိုင်လေးကိုလာရောက်ပြပြပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော် channel ကိုမိတ်ဆွေရဲ့ subscribe မနေရသေးလို့ရှိရင် subscribe တစ်ယောက်ချက်နှိပ်ပြီးတော့ video လို့လည်း like တစ်ယောက်ချက်အရင်နှိပ်လိုက်ပါအောင်နော်ပြီးလို့ရှိရင်ကျွန်တော်ဒီ website လေးကိုမိတ်ဆွေတို့ကကြော်မကြည့်ပဲနဲ့အစာသုံးတခြားလေးကြည့်ရှုပါဒါမှမိတ်ဆွေတို့ထင်တာမင်ကြားရှိပြီးတော့ website လေးကိုနားလည်မှာဖြစ်ပါတယ်ပြီးတော့ဒီ website လေးကအရန်လာတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုမိတ်ဆွေတို့ချို့ကျွန်တော်ပြောတော့အရေးကြီးတဲ့အကြောင်းအပြောပဲမိတ်ဆွေတို့ကျွန်တော်ဒီဗီဒီယိုလေးကြည့်ရင်ပေါ့နော်ကျွန်တော်ခုလိုတင်ပေးတဲ့အခါမှာကြည့်လို့ရှိရင်မိတ်ဆွေတို့ဗီဒီယိုဝါတဲ့ဘာညာပြောကြရပါပေါ့နော်ကျွန်တော်အဲ့ဆိုမဝါအောင်ဘယ်လိုကြည့်ရအောင်လဲကျွန်တော်ချက်ပြရမယ်ဥပမာကျွန်တော်ဒီဗီဒီယိုလေးကိုကျွန်တော်ထောက်ပြရမယ်နော်ကျွန်တော်တင်တဲ့ပုံစံကဒီဗီဒီယိုအတိုင်းပဲတင်မှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုမိတ်ဆွေတို့ဝါတဲ့ဘာညာပြောအကယ်ဒီမှာဆိုကျွန်တော်ဝါနေပါမိတ်ဆွေတို့မမြင်အောင်ပေါ့နော်မကြည့်မဘောဝါနေပေါ့နော်ကျွန်တော်ဥပမာတစ်ချက်ကြော်ကြည့်လိုက်မယ်ကြော်ကြည့်တဲ့အချိန်မှာလေမိတ်ဆွေတို့ဒီဗီဒီယိုလေးကဝါနေပါပေါ့နော်ကတိမပြအဲ့ဒီမှာဆက်လက်ဝါနေကြည်တာအဲ့လိုမဝါအောင်ဘယ်လိုကြည့်ရမလဲဆိုတော့ချက်ပြမယ်ဆိုတော့ဒီဗီဒီယိုတစ်ချက်နှိပ်လိုက်ဗျာနှိပ်ပြီးလို့ရှိရင်ဒီအပေါ်ကဒီဆက်တင်ဆက်သွားပုံစံလေးဒီဘက်တောင်းမှတွေ့လိုက်ဗျာအဲ့ဒီကဆက်သွားပုံစံလေးမိတ်ဆက်တစ်ချက်နှိပ်လိုက်မယ်အဲ့ပြီးလို့ရှိရင်ဒီမှာအပေါ်ဆုံးမှာ quality ရှိရပါတော့ quality နဲ့ auto နေရာမှာကျွန်တော်တို့က144မှထားပါနဲ့ line ကောင်းရင်ကောင်းသလိုပေါ့နော်အဲ့144မှထားပါနဲ့ဒီ elephant နေမှာနှိပ်လိုက် elephant နေနှိပ်ပြီးတော့မိတ်ဆက် resolution ကိုအနည်းဆုံး480လောက်ထားပေးလိုက်ပါဒါဆိုရင်မိတ်ဆက်တို့ဗီဒီယိုကတော်တော်လေးကြည့်ရောက်ရှင်းသွားလိမ့်မယ်အဲ့ဒီမှာကျွန်တော်ဆက်နားလို့မဟုတ်ဘဲနဲ့မြင်ကြိုက်ဗီဒီယိုလုံးဝကနန်းရှင်းရှင်းလေးတွေ့ရပြီ။အဲ့ဆိုရင်မိတ်ဆွေတို့အတွက်ဗီဒီယိုကြည့်ရတာအရင်အဆင်ပြေပါတော့။တချို့ဆိုရင်ဗီဒီယိုမရှင်းဘူးပါညာဒီမဲ့ဆိုပြကျွန်တော်တင်ပြထားတဲ့ရှင်းနေပါတော့မိတ်ဆွေတို့ကြည့်ရတာနည်းနည်းဟိုရှုပ်သွားရပါညာဖြစ်သွားရပါတော့။မရှင်းတဲ့ပုံစံဖြစ်သွားတယ်ဗျ။ကြဲအဲ့တော့ဒီပုံစံနဲ့ကျွန်တော်ဗီဒီယိုလေးကိုကြည့်ရှုပါပါ။ဒါကတော့ကျွန်တော်မိတ်ဆွေတို့ဗီဒီယိုမရှင်းဘူးမဝဟိုဝါနေပါညာပြောတဲ့လူတွေကျွန်တော်ဒီဗီဒီယိုလေးနဲ့ပြပြပါတော့။အဲ့ဆိုကျွန်တော် website လေးကိုစကြပါတော့မိတ်ဆွေတို့ဗီဒီယိုလေးကိုမကြော်ပဲကြည့်ရှုပါ။ Okay ပါဗီဒီယိုလေးဒီပြန်လေးကြိုဆိုလိုက်ပါတယ်။အဲ့ကျွန်တော်ဒီနေမှာတော့ထိတ်စီးလေးနဲ့ကျွန်တော်ဒီမှာအလဲဆိုဒီဘက်ပေးမှာတော့ကျွန်တော်ဟိုဘက်စာမျက်နှာမှာတော့ကျွန်တော်နောက်ပိတ်ဆိုပြီးရေးထားလိုက်ပြ။ကျွန်တော်ဒီတွက်စာရင်းနဲ့ဒူစာရင်းလေးမှာရှင်းပြပြမှာဖြစ်တယ်နော်။အဲ့တော့မိတ်ဆွေတို့ဆိုတော့ကျွန်တော်ပြောသလိုမရှင်းဘူးပိုင်ရဆိုရင်ကျွန်တော် resolution လေးကို480လောက်မှာထားကြည့်ပြပါနော်။ကြဲတော့ကျွန်တော်တွက်စာလေးစကြမယ်။တွက်စာလေးပြရစမယ်ဆိုရင်ကျွန်တော်ဒီထိတ်စီးလေးရင်စားလိုက်မယ်ပြနော်။ထိတ်စီးလေးရင်စားလိုက်မယ်။ကြဲထိတ်စီးလေးမှာကျွန်တော်ဘယ်လိုစားလဲဆိုလို့ရှိရင်ဒီမှာရှိတဲ့ကိုတလုံးတွေ့လိုက်ပြ။ဟောဒီမှာရှိတဲ့ကိုတလုံးရယ်ဒီမှာရှိတဲ့နှစ်တလုံးရယ်ပေါင်းမယ်ပြနော်။6ရက်2ရက်ပေါင်းမယ်အဲဒီက6ရက်2ရက်ပေါင်းလို့ရှိရင်တက်လို့ရရှိပါတယ်ဗျာနော်တက်လို့ရရှိပါတယ်အဲဒီကတက်ကိုကျွန်တော်ပါဝါပြောင်းမယ်တက်ရဲ့ပါဝါက6အဲ့တော့ကျွန်တော်ဒီမှာတက်6ဆိုပြီးတော့ရေးထားပါတယ်ဗျာနော်6နှစ်ပေါင်းမယ်ပေါင်းချက်တက်ရတယ်အဲဒီကတက်ကိုပါဝါပြောင်းတက်ရဲ့ပါဝါက6လို့ရရှိတယ်အဲဒီက6ဆိုတဲ့တက်6ထိတ်စီလေးကကျွန်တော်ဒီမှာရှိတဲ့6ဆိုပြီးတော့ဒီမှာထွက်ရှိခဲ့ပါဗျာနော်ဒီမှာ6ဆိုပြီးတော့ကျွန်တော်ထွက်ရှိခဲ့ပါတယ်ဗျာဒါကကျွန်တော်ထိတ်စီလေးကိုသွားနေဖြစ်ပါတယ်ခင်ဗျာဆိုကျွန်တော်နောက်တစ်ခုဆက်ကြည့်လိုက်အောင်ဟိုဒီမှာရှိရ2တလုံးရယ်ဟိုဒီမှာရှိရ8တလုံးရယ်ပေါင်းမယ်တဲ့ဗျ2ရယ်8ရယ်ပေါ့နော်2ရယ်8ရယ်ပေါင်းမယ်တဲ့ဗျ2ရယ်8ရယ်ပေါင်းမယ်2ရယ်8ရယ်ပေါင်းတာဘာရရှိလဲမေးစလို့3ညလေးရရှိတယ်အဲ့ဒီက3ညလေးရရှိတယ်အဲ့ဒီက3ညရယ်ပါဝါတဲ့3ညရယ်ပါဝါက5အဲ့တော့3ည5ထိတ်စီလေးကိုရရှိပါတယ်အဲ့ဒီက3ည5ထိတ်စီလေးကဟိုဒီမှာ5ဆိုပြီးကျွန်တော်ဒီမှာရရှိအောင်ခဲ့တယ်ပေါ့နော်3ည5ထိတ်စီလေးမှာ5ဆိုရယ်ခဏတလုံးကဒီထိတ်စီအနေနဲ့အောင်ခဲ့ရပါတော့။ကဲဆိုကျွန်တော်ဆက်ကြည့်လိုက်အောင်။နောက်ထပ်တစ်ပင်ထက်သွားအောင်။နောက်တစ်ပင်မှာဆိုလဲကျွန်တော်အတူတူပဲဆန္ဒအပေါ်ကလိုပဲကျွန်တော်ဒီမှာ8ရဲ့ကျွန်တော်ဒီမှာ6ရဲ့ပေါင်းမယ်ပြန်တော့8ရဲ့6ရဲ့ပေါင်းမယ်။8ရဲ့6ရဲ့ပေါင်းတော့ဘာရရှိလဲ4လို့ရရှိပါလေဗျ။အဲဒီက4ကိုကျွန်တော်တို့ဘာပြောင်းမလဲ4ရဲ့ပါဝါက9အဲ့ဒါကျွန်တော်မှာ4 9ထိတ်စီဆိုပဲ4 9ထိတ်စီအနေနဲ့ရရှိပါတယ်။အဲဒီက4 9ထိတ်စီဆိုမှလဲကျွန်တော်ဒီမှာ4ဆိုရထိတ်စီလေးဟောဒီမှာ453ဆိုတဲ့အပြင်မှာ4ထိတ်စီနဲ့ကျွန်တော်တို့အောင်ခဲ့ပါလေဗျနော်။ဒါကတော့ကျွန်တော်တို့6လေးပေါင်းခြင်းကကျွန်တော်4ရက်ရှိတယ်အဲဒီက4ကိုကျွန်တော်တို့ကပါဝါပြောင်းတော့4ကို4ကိုဆက်ထိတ်စီလေးဟောဒီမှာ453နဲ့မှာ4ထိတ်စီအနေနဲ့အောင်ခဲ့တယ်ဗျခဲဆိုကျွန်တော်နောက်ဆုံးကြံခဲ့တဲ့အပင်လေးကဘာဖြစ်သွားမလဲဗျကျွန်တော်ဒီမှာ6ရက်ဟောဒီမှာ5ရက်ပေါ့နော်6ရက်5ရက်ကြံအဲဒီက6ရက်5ရက်ကိုပေါင်းမယ်6ရက်5ရက်ပေါင်းတော့တက်လို့ရရှိပါတယ်ဗျအဲဒီက1ကိုကျွန်တော်ပါဝါပြောင်း1ရက်ပါဝါက6အဲ့တော့ကျွန်တော်တို့မှာ1 6ဆိုပြီးတော့1 6ထိတ်စီအနေနဲ့ရရှိပါတယ်ဗျခဲကျွန်တော်တို့ကနကွက်ကကျွန်တော်မများဘူးပေါ့နော်ကျွန်တော်ခြေလေးပြန်ချုပ်ပြီးမယ်နောက်ဆုံးမှာဒီတွက်စင်လေးကိုမိတ်ဆွေတို့တိစားကြည့်စီကြမလို့ဒါအောင်ကွက်တွက်စင်လေးပေါ့နော်အရင်လာတဲ့ဆိုင်လေးမလို့ပါအဲ့ဆိုကျွန်တော်မှာ16ထိတ်စီဆိုပြီးရရှိခဲ့ဗျဒါ16ထိတ်စီတော့ထိတ်စီလေးရပြီးသွားပြီကျွန်တော်ထိတ်စီရပြီးသွားချင်းကျွန်တော်အလဲသွားအလဲမှာဆိုတော့ကျွန်တော်ဒီမှာဒီပေးမှာပြပြမယ်နော်အလဲမှာဆိုတော့ကျွန်တော်ရိုးရှင်းဆိုင်နဲ့ပဲအရင်ဆုံးသွားမယ်ပြီးကြမှာကျွန်တော်တို့ပြန်ပြီးချိန်ကြည့်မယ်ဗျအဲ့ဆိုအလဲမှာဆိုတော့ကျွန်တော်ဘယ်လိုသွားမလဲဆိုတော့ဟိုဒီမှာရှိတဲ့နေရဟိုဒီမှာရှိရတည့်ရပေါင်းမယ်ဗျာနော်နေရတည့်ရပေါင်းမယ်အဲ့ဒီကနေရတည့်ရပေါင်းမယ်အ
ရမစ်စတော့တစ်ချက်မြင်လာမသိနော်နှစ်ရက်တည့်ရပေါ့မယ်နှစ်ရက်တည့်ရပေါ့နော်နှစ်လျာရှိပါတယ်ဗျအဲ့ဒီကနှစ်ကိုကျွန်တော်တို့ပေါ့ပါဗျာနှစ်ရက်ပေါ့ကခွန်အဲ့တော့ကျွန်တော်မနှစ်ခွန်အလဲပိလေးနေရရှိပါတယ်ဗျအဲ့ဒီကနှစ်ခွန်အလဲပိလေးကဟောဒီမှာ၈ခွန်နှစ်ဆိုပြီးတော့ကျွန်တော်တို့၈ခွန်နှစ်ဆိုပြီးတော့အလဲထိပ်စီးလေးခွန်တစ်လုံးနေနဲ့အောင်ခဲ့ပါတယ်ဗျာကဲဆိုကျွန်တော်ဆက်ပြီးတော့သွားကြရအောင်ကဲဒီမှာဆိုရင်လည်းကျွန်တော်တို့နှစ်တုံညာပြီးလို့ရှိရင်ဟောဒီမှာ၈ခွန်အလဲပဲအလဲပေါ့နော်ကဲ၈ခွန်အလဲပဲအလဲမှာဆိုရင်လည်းကျွန်တော်တို့၈ရဲ့ခွန်ရဲ့ပေါင်းတော့ငါ၈ရဲ့ခွန်ရဲ့ပေါင်းတော့ငါအဲ့ဒီက၈ရဲ့ခွန်ရဲ့ပေါင်းတော့ငါလေးရရှိတယ်အဲ့ဒီက၅ကိုကျွန်တော်တို့ပါပါပြောင်း၅ရဲ့ပါကဘယ်လောက်လဲ၃ညာအဲ့တော့၅တုံညာဆိုတော့အလဲလေးကိုရရှိပါတယ်အဲ့ဒီက၅တုံညာဆိုတော့အလဲကနန်းလေးမှာကျွန်တော်ဒီမှာနောက်ပြင်မှာ၆တုံညာ၅ဆိုပြီးကျွန်တော်ဒီမှာ၃ညာအလဲပိလေးနဲ့ကျွန်တော်တို့အောင်ခဲ့ပါတယ်ဗျ။ကဲဆိုကျွန်တော်တို့ဆက်ပြီးတော့သွားကြရအောင်။နောက်တစ်ခုကကျွန်တော်ဒီမှာခွန်နဲ့ကျွန်တော်တို့ဒီမှာရှိတဲ့6လေးပေါ့နော်။ခွန်6ခွန်6ဆိုတဲ့ကဏ္ဍလေးပေါ့နော်။ခွန်6ဆိုတဲ့ကဏ္ဍလေးကိုကျွန်တော်ပေါင်းမယ်။6ရဲ့ခွန်ရဲ့ပေါင်းတော့3။အဲ့ဒီက3ကိုကျွန်တော်တို့ဘာပြောင်းမလဲ။3ကိုကျွန်တော်တို့ပါဝါပြောင်း3ရဲ့ပါဝါက8။အဲ့တော့ကျွန်တော်တို့ဒီမှာ38ဆိုပြီးတော့ရှိပါတယ်။အဲ့ဒီက38ဆိုတဲ့ကဏ္ဍမှာကျွန်တော်တို့ဟိုနောက်ထွက်စင်မှာကျွန်တော်5 3ည5 3 3ညဆိုပြီးကျွန်တော်ဒီမှာ3အပိတ်လေးနဲ့ကျွန်တော်အောင်ခဲ့ပါတယ်ဗျ။ကဲအဲ့ဆိုကျွန်တော်ပါထက်ကြံဝင်ကြောက်ဆက်သွားကြမယ်ဟောဒီမှာရှိတဲ့၃ညဟောဒီမှာရှိတဲ့၅အဲ့ဒီက၅ရဲ့၃ညရဲ့ပေါင်းမယ်၅ရဲ့၃ညရဲ့ပေါင်းတော့၅လို့ရရှိပါတယ်ဗျကဲ၅ရဲ့ပါဝါတဲ့၅ရဲ့ပါဝါက၃ညအဲ့တော့ကျွန်တော်တို့မှာ၅၃ညဆိုတော့ကျွန်တော်တို့ဟိုအလဲပင်လေးရရပါတော့အဲ့ဒီကအလဲပင်လေးမှာကျွန်တော်တို့မှာနောက်ထပ်စင်မှာ၄၅၃ဆိုပြီးတော့ကျွန်တော်တို့ဟောဒီမှာ၅အလဲပင်လေးနဲ့အတူတူအောင်ခဲ့ပါတယ်ဗျဒါဆိုရင်ကျွန်တော်တို့နောက်ကြံတဲ့ကဏ္ဍလေးကကျွန်တော်တို့ညာဒီကေမှာ16နေမှာထွက်ရှိမဲ့ကဏ္ဍလေးပဲဖြစ်ပါတယ်အလဲပေးတစ်ချက်ကြည့်အောင်ဘာဖြစ်သွားမလဲမသိဘူးဟိုမှာ3ရေဟိုဒီမှာ4ရေပေါင်းမယ်ဗျ3ရေ4ရေပေါင်းတော့ခွန်ရရှိပါတယ်ဗျအဲ့ဒီကခွန်ကိုမိတ်ဆွေတို့ကဘာပြောင်းမလဲပါဝါပြောင်းခွန်ရဲ့ပါဝါက2အဲ့တော့ကျွန်တော်ဒီမှာအလဲပင်လေးမှာပေါ့နော်အလဲပါဝါဆိုရင်ကျွန်တော်တို့ခွန်2အလဲကဏ္ဍလေးရရှိပါတယ်ဗျကဲဒါမိတ်ဆွေတို့မြင်သားထင်သားရှိအောင်လို့ကျွန်တော်ဆိုင်လူချက်ပြပေးခြင်းဖြစ်တယ်။အဲ့ဆိုကျွန်တော်ဟိုထိတ်စီးမှာတစ်ချောက်လေးရတယ်။အလဲပင်မှာဆိုရင်ကျွန်တော်တို့ခွန်နှစ်လေးရတယ်။ Okay ဒါဆိုရင်ကျွန်တော်တို့အပိတ်သွားမယ်။အပိတ်သွားပြီလို့ရှိရင်ကျွန်တော်ကဏ္ဍနဲ့ပြန်ချုပ်ပေးမယ်နော်။ဒါမိတ်ဆွေတို့အတွက်ကိုကျွန်တော်ဆိုင်လေးပြောပြပေးရင်လည်းကျွန်တော်တို့ရှင်းပြပေးရတယ်။တသက်ပေါ့နော်။ဒါတသက်ပြီးရင်ကျွန်တော်ကဏ္ဍလည်းပြန်ချုပ်ပေးမယ်။ပြီးရင်ဟိုပေါက်ကွက်အရန်ကောင်းတဲ့ပေါက်ကွက်လည်းကျွန်တော်ချက်ပြပေးမယ်။ဆိုကျွန်တော်ဒီမှာဆက်ကြည့်ကြအောင်။ဟိုဒီမှာရှိတဲ့3တလုံးဟိုဒီမှာရှိတဲ့2တလုံးပေါ့။ဟိုဒီမှာ2ရဲ့3ရဲ့ပေါင်းလို့ရှိရင်ဘာရလဲ။ငါလိုရရှိပါတယ်ဗျအဲ့ဒီက9ကိုကျွန်တော်ဒီမှာရေးလိုက်မယ်9ရဲ့ပါဝါကဘာလဲ9ရဲ့ပါဝါက3ညအဲ့ဆိုကျွန်တော်ဒီတစ်ခါကျွန်တော်နောက်ပိတ်ရှာတာပေါ့နော်နောက်ပိတ်ရှာတာ9ရဲ့ပါဝါက3ညလေဗျအဲ့ဒီက9ပါဝါ3ညဟောဒီမှာ9ဆိုပြီးကျွန်တော်တို့63ည9 63ည9ကျွန်တော်တို့ထွက်စင်လေးမှာဟုတ်လား9 93ညဆိုတော့ပိတ်လေးရမှာ9ဆိုပြီးကျွန်တော်တို့အောင်ခဲ့ပါတယ်ဗျအဲ့ဆိုကျွန်တော်ဆက်သွားကြအောင်ဟောဒီမှာရှိရဲ့1တလုံးဟိုဒီမှာရှိတဲ့2တလုံးဟိုဒီမှာရှိတဲ့8တလုံးအဲဒီက2ရဲ့8ရဲ့ပေါင်းမယ်ဗျ2ရဲ့8ရဲ့ပေါင်းတော့ဗာရရှိမယ်မိတ်ဆွေတို့3ညလို့ရရှိပါတယ်ဗျအဲဒီက3ညကိုကျွန်တော်ပါဝါပြောင်း3ညပါဝါက5အဲဒီက3ည5ဆိုတဲ့အပိတ်လေးဟောဒီမှာ5 3 3ညဆိုတဲ့ကျွန်တော်ထွက်စင်လေးမှာဟောဒီမှာ3ညဆိုပြီးတော့ကျွန်တော်တို့အောင်ခဲ့ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ဆက်ပြီးတော့သွားကြရအောင်နော်နောက်တစ်ပြင်ကကျွန်တော်ဒီမှာရှိတဲ့2တလုံးရဲ့ဟောဒီမှာရှိတဲ့6တလုံးရဲ့ပေါင်းမယ်2ရဲ့6ရဲ့ပေါင်းတော့ဗာရရှိလဲမိတ်ဆွေတို့ရှစ်လိုရရှိပါတယ်ဗျာနော်ရှစ်လိုရရှိတယ်အဲ့ဒီက8ကိုကျွန်တော်ပါဝါပြောင်း8ရဲ့ပါဝါက3အဲ့တော့83ဆိုတော့နောက်83ဆိုတော့ဒီနောက်ထွက်လीပေါ့နောက်အပိတ်လေးနေမှာတူကျွန်တော်တို့နောက်ထွက်စင်မှာကျွန်တော်ဒီမှာ453ဆိုတော့ထွက်စင်လေးမှာ3အနေနဲ့ကျွန်တော်တို့နောက်ပိတ်အနေနဲ့အောင်ခဲ့ပါတယ်ဗျာ83ဆိုတော့ရတဲ့ကဏ္ဍလေးကနေကျွန်တော်နောက်ပိတ်ဆိုပြီး3ဆိုအောင်ခဲ့ပါတယ်ခဲ့ဒါဆိုရင်နောက်ဆုံးကြံတဲ့ကျွန်တော်တို့ကဏ္ဍလေးကဘာဖြစ်သွားမလဲဆက်ကြည့်အောင်ဟောဒီမှာ5တလုံးနေဗျာဟောဒီမှာ5တလုံး9ရဲ့9ရဲ့ပေါင်းမယ်ဗျာ9ရဲ့9ရဲ့ပေါင်းတော့မိတ်ဆွေဘာရှိလဲ3ညဆိုပြီးရရှိပါတယ်ဗျအဲဒီက3ညကိုကျွန်တော်ပါဝါပြောင်း3ညရဲ့ပါဝါက5အဲ့တော့3ည5ဆိုပြီးတော့ကျွန်တော်တို့နောက်ပိတ်လေးအနေနဲ့ကျွန်တော်တို့3ည5ဆိုပြီးရရှိပါတယ်ဗျကဲအဲ့ဆို3ည5လို့ရရှိရဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်ကျွန်တော်ကဏ္ဍကွက်ကတာဆို3ည5ဆိုတဲ့ပိတ်လေးရဲ့ဆိုရင်ကျွန်တော်တို့ဒီမှာ16ရတယ်9ရတယ်3ည5အပိတ်ရတယ်ဒါဆိုကျွန်တော်တို့ကဏ္ဍကကျွန်တော်တို့၈ကွက်ဖြစ်နေเนาะ၈ကွက်ဖြစ်နေဖြစ်တဲ့မိတ်ဆွေတို့အတွက်ကျွန်တော်၈ကွက်ထဲမှာကျွန်တော်တို့ကဏ္ဍချုပ်မယ်ပေါ့เนาะကဏ္ဍချုပ်ပြီးမယ်အဲ့တော့ဘီလေးကကျွန်တော်မပြီးသေးဘူးเนาะမိတ်ဆွေတို့အတွက်ကဏ္ဍချုပ်ပြီးဦးမယ်ကဏ္ဍချုပ်ကွက်လေးကိုကျွန်တော်ဆက်ပြီးတွေ့ကြည့်အောင်ကဏ္ဍချုပ်ကွက်မှာဆိုလဲမိတ်ဆွေတို့အတွက်ကကျွန်တော်တို့ဟိုကဏ္ဍ
ချုပ်မှာဖြစ်တဲ့အတွက်ဒီ၈ကွက်ထဲကနေပြီးတော့မိတ်ဆွေတို့ခဏနည်းနည်းလေးထွက်သွားအောင်ကျွန်တော်ပြန်ချုပ်ပြီးမယ်။အဲဒါဆိုကျွန်တော်ဗရိတ်အနေနဲ့ကြည့်ကြအောင်ဗရိတ်။ဗရိတ်မှာဆိုရင်တော့ကျွန်တော်ဒီမှာဒီရမယ်ကျွန်တော်ရှင်းပြရမယ်နော်။ဗရိတ်မှာဆိုရင်ဟောဒီမှာရှိတဲ့၉ရယ်ဟောဒီမှာရှိတဲ့နှစ်တလုံးရယ်ပေါင်းမယ်။မြင်ရလားမိတ်ဆွေတို့၉ရယ်နှစ်ရယ်ပေါင်းမယ်ဗျာနော်ပေါင်းမယ်၉ရယ်နှစ်ရယ်ပေါင်းတော့၁လို့ရရှိတယ်ဗျာ။အဲဒီက၁ကိုကျွန်တော်တို့ကပါဝါပြောင်း၁ရယ်ပါဝါက၆အဲ့တော့ကျွန်တော်၆ခွန်၈ဗရိတ်ဆိုပြီးတော့ကျွန်တော်တို့ရရှိပါတယ်ဗျာ။ကဲဒါဆိုရင်၆ခွန်၈ဗရိတ်ကကျွန်တော်ရရှိတာရေးထားမယ်။ပြီးကြကျွန်တော်ဆက်သွားအောင်မယ်။ကဲအဲ့ဒီအရင်လေးပဲကျွန်တော်တို့ဒီမှာဟိုဆက်သွားမှာဖြစ်တဲ့ဟောဒီမှာရှိတဲ့၂ရယ်။ဟောဒီမှာရှိတဲ့၂ရယ်ဟောဒီမှာရှိတဲ့၂၄ရယ်ပေါင်းမယ်။၂ရယ်၂ရယ်ပေါင်းတော့၄လို့ရရှိပါတယ်ဗျာ။အဲ့ဒီက၄ကိုကျွန်တော်တို့ပါဝါပြောင်း၄ရဲ့ပါဝါက၉အဲ့တော့၉၃ညာ၁ပေါ့နော်၉၃ညာ၁ဒါတော့ခဏငယ်စင်ကြည့်လိုက်ပေါ့နော်၆ခွန်၈၉၃ညာ၁ကဲဆိုကျွန်တော်တို့အပေါ်ပင်လိုက်အတူတူပဲကျွန်တော်သွားမှာဖြစ်တယ်ဟောဒီမှာရှိတဲ့၈တလုံးရဲ့ဟောဒီမှာရှိတဲ့၅တလုံးရဲ့ပေါင်းမယ်၈ရဲ့၅ရဲ့ပေါင်းတော့၃အဲ့ဒီက၃ရဲ့ပါဝါတဲ့၃ရဲ့ပါဝါက၈အဲ့တော့ကျွန်တော်ဒီမှာ၈၉၃ညဆိုပြီးကျွန်တော်ဒီမှာ break အနေနဲ့ယူပါတယ်ဗျ။အဲ့ဒီက break လေးကိုကျွန်တော်ပြန်ရှင်းပြပေးဦးမယ်မိတ်ဆွေတို့။ဟောဒီမှာအနည်းနည်းပေါင်းတော့ကျွန်တော်တို့လေးလို့ရရှိပါတယ်။အဲ့ဒီက၄ထဲမှာကျွန်တော်တို့၉၃ည၁ဆိုတဲ့ break ထဲမှာကျွန်တော်ဒီမှာထွက်စင်မှာကျွန်တော်ပြန်ကြည့်မယ်ဆိုရင်၆၃ည၅၃လုံးပေါင်းချင်တော့ကျွန်တော်၁လို့ရရှိတယ်။အဲ့တော့ကျွန်တော်ဒီမှာ၁ break ဆိုပြီးညှိပါတယ်။အဲ့ဒီတန်လေးပဲကျွန်တော်ဒီမှာ၈ရဲ့၅ရဲ့ပေါင်းတော့ကျွန်တော်တို့၃ရရှိတယ်။အဲ့ဒီက၃ကိုကျွန်တော်ပါပါပြောင်း၃ရဲ့ပါပါက၈အဲ့တော့၈၉၃ည break ရတယ်။အဲ့ဒီက၈၉၃ည break ထဲမှာ၅ရဲ့၃ရဲ့9ရဲ့3ရဲ့3ရဲ့ပေါင်းလို့ရှိရင်8လို့ရရှိပါတယ်ဗျနော်အဲ့ဒီက8ဆိုတာဒီမှာဟိုဒီမှာ8ပြည့်အနေနဲ့တူညိပါတယ်ဗျခဲရဆိုကျွန်တော်တို့ဆက်ပြီးတော့သွားကြအောင်ဟိုဒီမှာရှိတဲ့6တလုံးနဲ့ဟိုဒီမှာရှိတဲ့3ရဲ့ပေါင်းမယ်6ရဲ့3ရဲ့ပေါင်းလို့ရှိရင်6လို့ရရှိပါတယ်ဗျအဲ့ဒီက6ကိုကျွန်တော်တို့ပါဝါပြောင်း6ရဲ့ပါဝါက1အဲ့တော့ကျွန်တော်တို့ဒီမှာ1နဲ့3ပြည့်ရရှိပါတယ်ဗျအဲ့ဒီက1နဲ့3ပြည့်မှာဆိုရင်ကျွန်တော်တို့ဘာပြည့်ညိမလဲတစ်ချက်ကြောင်းဟိုဒီမှာ4ရဲ့5ရဲ့3ရဲ့ပေါင်း4ရဲ့5ရဲ့ပေါင်းတော့4ရဲ့5ရဲ့ပေါင်းတော့9အဲ့ဒီကိုဟောဒီမှာ3ရက်ထပ်ပါမယ်ဆိုလို့ရှိရင်2လို့ရရှိပါလေဗျအဲ့ဒီက2ဆိုတော့ဟောဒီမှာ1နဲ့3ပြည့်ထဲမှာ2ပြည့်နဲ့ညီပါတယ်ဗျကဲဒါဆိုရင်ကျွန်တော်တို့ပြည့်ကပါတဲ့တစ်ချက်ကြည့်လိုက်အောင်ဟောဒီမှာ5တလုံးနဲ့ဟောဒီမှာရှိတဲ့3တလုံးနဲ့ပေါင်းမယ်5ရဲ့3ရဲ့ပေါင်းလို့ရှိရင်8လို့ရရှိတယ်အဲ့ဒီက8ကိုကျွန်တော်ပါဝါပြောင်း8ရဲ့ပါဝါက3အဲ့တော့3 4 5ပြည့်အနေနဲ့အတူကျွန်တော်တို့ရရှိပါတယ်အဲ့ဒီက3 4 5ပြည့်ထဲအနေနဲ့အတူမိတ်ဆွေတို့ရရှိခဲ့3 4 5ပြည့်ကကျွန်တော်တို့ဒီ16ရက်နေ့မှာထွက်မဲ့ကဏ္ဍနဲ့ကနေကျွန်တော်တို့ပြန်ပြီးချုပ်မယ်။အဲဒါကျွန်တော်တို့ဒီကဏ္ဍလေးကျွန်တော်တစ်ချက်ရေးပေးအောင်မယ်နော်။ဘာလို့ကဏ္ဍရေးရမလဲဆိုတော့ကျွန်တော်ဒီဟိုထွက်စင်တဲ့မှာကျွန်တော်ကဏ္ဍညရှစ်လုံးဆိုများတယ်ဗျ။အဲဒါကျွန်တော်တို့ဒီမှာထွက်စင်တဲ့မှာကျွန်တော်ကဏ္ဍပြန်ပြီးချုပ်မယ်။အဲဒါကျွန်တော်တို့ကဏ္ဍဘယ်ရောက်ချုပ်လဲကျွန်တော်ဒီမှာပဲချုပ်လိုက်တော့မယ်နော်မိတ်ဆွေတို့။အဲဒါကျွန်တော်ဒီမှာတိထိတ်စီခုံအပိတ် sorry ခုံလေ၃ညအပိတ်သစ်ခုံ၃ညပြီးရင်၁ခွန်၅ပြီးရင်၁နဲ့၃ညโอเคနောက်တစ်လုံးက၁နဲ့၅ဒါကျွန်တော်ဆိုတော့ဒီထိတ်စီးလေးနဲ့အလယ်နဲ့အပိတ်နဲ့ယူထားရယ်နော်ပြီးရင်နောက်တစ်လုံးက၆ခွန်၃ညပြီးနောက်တစ်လုံးက၆ခွန်၅နောက်တစ်လုံးကကျွန်တော်တို့၆ထိတ်စီးနဲ့၃နဲ့အလယ်၃ညအပိတ်ပြီးနောက်တစ်ခုကကျွန်တော်6နှစ်5โอเคဒီ၈လုံးပေါ့နော်ဒီ၈လုံးထဲမှာကျွန်တော်တို့ break ကဆိုတော့ဗာ break ရထားတယ်မိတ်ဆွေတို့ break ကဟိုဒီမှာ3 4 5 break ပေါ့နော်3 4 5 break 3 4 5 break တကယ်ဒီ break နဲ့အတူတူကျွန်တော်တို့ကဏ္ဍကိုပြန်လျှော့ရပြန်ကြည့်အဲ့ဆိုကျွန်တော်တစ်ချက်ကြည့်အောင်ဟိုဒီမှာ10ခွန်3ညဆိုတော့ဗာ break လဲ8 break ဒီမှာ3 4 5 break ဆိုတော့ဒီကောင်ပယ်တယ်โอเคဒီမှာဆိုရင်10ခွန်5 1ရဲ့ခွန်ရဲ့ပေါင်းတော့8 8ရဲ့3ရဲ့ပေါင်းတော့ကျေ9ပေါင်းတော့3အဲ့တော့3 5ပြည့်ရင်3နဲ့ညရဖြစ်တဲ့အတွက်ယူမယ်။ကဲအဲ့ဒါနဲ့ပဲကျွန်တော်တို့ brain နဲ့အတူတူဆက်သွားမယ်။ဒီမှာ1နဲ့3ည1နဲ့3ည3ဆိုတော့3 brain ပေါ့နော်3 brain ဆိုတော့ဒီမှာ3 5 brain ရထားဖြစ်တဲ့အတွက်ယူပါမယ်။ကဲအဲ့ဒါနဲ့ပဲကျွန်တော်ဆက်သွားမယ်။1နဲ့5 1နဲ့5မှာဆိုရင်1ရဲ့2ရဲ့ပေါင်းတော့3 3 5ပေါင်းတော့8ဆိုတော့3 5 brain ဆိုတော့ဒီကောင်မယူပါဘူး။ကဲအဲ့ဆိုကျွန်တော်ဒီမှာယူမယ်။6 2 5 6ရဲ့2ရဲ့ပေါင်းတော့8 8ရဲ့5ရဲ့ပေါင်းတော့3ဆိုတော့3 5ဆိုတော့ဒီကောင်ယူပါမယ်။ကဲဆို6 2 3ည6 2 3ညထဲမှာဆို6ရဲ့2ရဲ့ပေါင်းတော့8 8ရဲ့3ညရဲ့ပေါင်းတော့8ပဲရရှိရဖြစ်တဲ့8 break ဆိုတော့3 5 break နဲ့မညီရဖြစ်တဲ့မယူပါဘူး။ကဲဆိုကျွန်တော်6ခွန်5 6ခွန်5ဆိုတော့ကျွန်တော်တို့6ရဲ့ခွန်ရဲ့ပေါင်းတော့3 3ရဲ့5ရဲ့ပေါင်းတော့8ဆို8 break ဆို3 5
ပြင်းနဲ့မညက်ဖြစ်တာမယူပါဘူးခင်ဗျာဆိုတော့6ခွန်း3ည6ရဲ့ခွန်းရဲ့ပေါင်းတော့3ရဲ့3ညရဲ့ပေါင်းတော့3ဆိုတော့ဖြစ်တဲ့3-5 break ဖြစ်တဲ့အတွက်3ညညရဲ့ဖြစ်တော့ကျွန်တော်ယူပါတယ်ခင်ဗျာဆိုကျွန်တော်ကနေ့ကဘယ်လုံးမကြောက်တော့တစ်လုံးနှလုံး3လုံး4လုံး4လုံးပဲကြံရှိပါတယ်ဗျအဲ့ကလေးလုံးနဲ့1ခွန်5 1နှစ်3ည6ခွန်3ည6နှစ်5အဲ့ဒီကကနန်းလေးလေးလုံးပဲရှိတယ်အဲ့ဒီကကနန်းလေးလေးလုံးနဲ့ပါဆိုမိတ်ဆွေတို့အတွက်ဒီကျွန်တော်အထူးအကွက်အနေနဲ့ထုတ်ပြတာရှိတယ်ဒါကကျတော့ကျွန်တော်ဒီ main အကွက်မဟုတ်ဘူးပေါ့ကျွန်တော်မိတ်ဆွေတို့အတွက်ဒီကနန်းလေးကလည်း main အကွက်အနေနဲ့မဟုတ်ဘူးဖြစ်တဲ့အတွက်ကျွန်တော်ဒီမှာကနန်းထွက်စင်လေးကိုကျွန်တော်ပြန်ရေးပြမယ်အဲ့တော့ကျွန်တော်တို့16ရက်ရှေလန်15ချိန်မြောက် okayကနေ့စောင်းတော့ရနော်ဆိုရင်နော်ကဲဆိုကျွန်တော် main quote အရင်ရေးမယ် main quote ကကျွန်တော်ဒါအထူးထုတ်ဒီ site နဲ့တော့မဟုတ်ဘူးတခြား site on quote site ထဲကနေကျွန်တော်ထုတ်ထားတဲ့အထူးထုတ်ကကျွန်တော်နှုံးရှိတယ်အဲဒီကကနန်းနှလုံးက1 3ညညဆိုတဲ့ကနန်းရေ8-5ဆိုတဲ့ကနန်းလေးရဒီကနန်းလေးနဲ့နှလုံးပေါ့နော်ဒါတော့ကျွန်တော် main quote အနေနဲ့ထုတ်ပြီးတာကျွန်တော်ဆန္ဒအရန်ကွက်ကကြတော့ကျွန်တော်တို့ဆန္ဒရရှိခဲ့တဲ့ကဏ္ဍလေးလုံးကဏ္ဍလေးလုံးဘာဖြစ်လဲဆန္ဒကျွန်တော်ရရှိခဲ့တဲ့ကဏ္ဍလေးလုံးက1-5 1-3-6-3-6-5 okay မင်းတို့ကျွန်တော်တစ်ချက်ပြန်ပြီးဆုံးဆွဲပြီးမယ် main ကွက်အနေနဲ့က1-2-8-5ရန်က1-5 1-3-6-3-6-5 okay ဒီကဏ္ဍလေးကျွန်တော်ပြက်ကွက်လဲ6ပဲရှိပါတယ်ဒီ main quote အနေနဲ့ကျွန်တော်ဒီဘာလို့ဒီကဏ္ဍကိုပြန်ထုတ်ပြရလဲဆိုတော့ကျွန်တော်ဒီ main quote ထုတ်ထားတဲ့ site ကကြတော့အရင်ဘက်ကလည်းကျွန်တော် 4-5-3 နဲ့အောင်တဲ့ site လေးပေါ့နော်အဲဒီက site လေးကနေရှိခဲ့တဲ့ဖြစ်တဲ့အတွက်အဲဒီ site လေးကိုကျွန်တော်ကအဲဒီကကဏ္ဍလေးဒီမှာပြပေးတာအဲဒီကအဲ site မှာပြနေလို့ရှိရင်မစ်စလို့တဲ့ဗီဒီယိုတားရှိပါမယ်နော်အဲ့တော့ကျွန်တော်ဒီမှာဆိုရင်အရင် quote လေး4 quote နဲ့ main quote 2 quote နဲ့ကျွန်တော်ပြပေးလိုက်ပါတယ်ကဲဒီ quality ရတဲ့ကျွန်တော်ညနေခင်းမှာဒီတရက်တကွတော့အောင်ကြမယ်ပြန်တော့ဒီမှာဆင်းတော့ကျွန်တော်ပြန်ကြည့်ပါစင်ပြဒီမှာ8-5ဆိုတော့1-5ဆိုတော့ဒီနှစ်ကောင်တော့မဆိုးဘူးပြီးရင်ဒီမှာ1-3-2ဆိုတော့ကျွန်တော်ကနေပြန်စင်လို့ရှိရင်1-3-2ဆိုတော့အဲဒီကောင်လေးလည်းမဆိုးဘူးเนาะအဲ့တော့ဒီ4 quality ရတော့အဓိကနေနဲ့ချင်းချင်းပြီးတော့ထိုးလဲပေါ့เนาะဒီ4 quality လေးပေါ့เนาะ1-3-2 8-5 1-5 1-3-2ပေါ့เนาะကဲဒီနေ့ဆိုင်လေးကတော့ကျွန်တော်ဒီလောက်ပါပဲဗျာ။တော့ကျွန်တော် channel လေးကိုမိတ်ဆွေတို့ subscribe မနေရသေးဘူး။ subscribe button လေးတယောက်တစ်ချက်နှိပ်ထားပေးပါအောင်ဗျာ။ပြီးလို့ရှိရင်ဗီဒီယိုလေးအကျုံးဝင်နေဆိုလို့ရှိရင်မိတ်ဆွေ comment လေးမှာ okay ဆိုပြီးတယောက်တစ်ချက်ရေးပေးခဲ့ကြပါအောင်ဗျာ။နော်။ကဲဒီညနေခင်းမှာမိတ်ဆွေတို့16/8/2023ညနေခင်းထွက်ရှိမဲ့ 3D ကဏ္ဍမှာမိတ်ဆွေတို့ main quote မိပြီးတော့စူကြီးများများနဲ့အတူအားလုံးပဲပိုင်ဆိုင်နိုင်ကြပါစေဗျာနော်။ကဲအားလုံးပဲဗျာကျွန်တော်နောက်ဗီဒီယိုနဲ့မိတ်ဆွေနဲ့အတူအားလုံးနဲ့အတူပြန်လည်ဆုံတွေ့ခြင်းမှာသေးတယ်ခင်ဗျာ။